အောင်ရှုဘဘုံဤစနစ်ကိုမြတ်စွာဘုရားညွှန်ကြားပြတာဆုံးဆုံးမှထားတော်မူပါれဝိပါဒနာပိုင်းမှာတော့အာဒီနဝဥပါဒနာလို့ခေါ်ဆိုအပ်တဲ့မိမိခန္ဓာအိတ်ဒုဗ္ဗခန္ဓာအိတ်တို့ရဲ့ရောရှားဆက်ဆုပ်ပဲအပြစ်တွေကိုမြင်အောင်ရှုဘသုံးသပ်ဖို့ရန်အတွက်ဥတည်ပြီးတော့မြတ်စွာဘုရားညွှန်ကြားပြတာဆုံးဆုံးမှထားတော်မူပါれဘာဥဒိချက်နဲ့ဒီအတုပဘာဝနာနှစ်မျိုးကိုပေါင်းများခင်ရတဲ့လို့မြင်ရင်လေဟိုမေဂိယသုတ်တံများမှာအတုပဘာဝေတ္ဘာရာဂတဘာဟာနာယရာဂကိုတိုက်ဖြည့်ရေးရာဂကိုပယ်တတ်နှံ့ရေးအတွက်အတုပဘာဝနာကမ္မထံစီပြန်ပေးပါလို့ဒီလိုဘုရားရှင်ဟောထားတယ်ဒါကြောင့်ယောဂီသူတော်ကောင်းကအခုလိုဝိပဿနာဘာဝနာကမ္မထံစီးပြန်နေရင်းနဲ့တခါတည်းရာဂတွေကဝင်ပြီးနှောက်ယှက်လာခဲ့ရင်တော့ဒီအတုပဘာဝနာဆိုတဲ့လက်နဲ့ကောင်းကိုပြန်ပြီးအသုံးချရမှာဖြစ်ပါတယ်။အဲဒီလိုအသုံးချတဲ့အပိုင်းမှာမိမိကသမထဘိုင်းအနေနဲ့ရှုလို့ကလည်းဒီဘိုင်းမှာရှုလို့ကရှုနိုင်ပါတယ်။သို့တော့ဒီဘိုင်းကတော့ဝိပဿနာဘိုင်းဖြစ်နေတဲ့အတွက်ဝိပဿနာအနေနဲ့ရှုရမယ်အပိုင်းဖြစ်တယ်။ဒီတော့သမထဘိုင်းရှုနည်းနဲ့ဝိပဿနာဘိုင်းရှုနည်းအတုပဘာဝနာရှင်ဤဘယ်ပုံဘယ်ပန်းဘယ်နိလန်အဖြင့်ကွာဟကျင်ရှိတယ်လို့မေးရင်တော့သမထဘိုင်းမှာတော့ပထမဇန်သမာဓိဆိုင်အောင်အတုပအလောင်းကောင်အာယုံကိုယူပြီးတော့ပထမဇန်သမာဓိရအောင်ရှုဘသုံးသတ်တဲ့စနစ်ဖြစ်တယ်အဲ့ဒီစနစ်အရယောဂီသူတော်ကောင်းကသမထဘာဝနာအနေဖြင့်အတုပကမ္မထံပွားများအထောက်ခြင်းနဲ့ဆိုရင်ရှေးဥစွာလိမ့်တူအလောင်းကောင်တစ်ခုကိုရွေးချယ်ရလိမ့်မတူတဲ့ပုဂ္ဂိုလ်ဘာမီသမထနမိတ်ယူပြီးတော့အတုပဘာဝနာကမ္မထံစီးပြန်ခဲ့မယ်ဆိုရင်သမာဓိစွာရီထက်လာလို့ပရိဘာကနမိတ်လောက်ဆိုက်ရင်အတုပအလောင်းကောင်ကလှပတဲ့ပုံအသွင်တန်တန်ပြောင်းသွားတတ်တယ်သူပြောင်းသွားတဲ့အချိန်ခါမှာရာဂတွေဝင်ပြီးနှောက်ယှက်လက်တက်ပြန်နေ။ဒါကြောင့်လိင်တူပုဂ္ဂိုလ်ကလည်းသမထဘိုင်းမှာရွေးချယ်ပြီးရှိရ။ဝိပဿနာဘိုင်းကတော့အာဒီနဝလို့ခေါ်တဲ့အပြစ်ကိုမြင်အောင်ရှုပွားသုံးသပ်တဲ့အပိုင်းဖြစ်တဲ့အတွက်လိင်တူဒီဖြစ်စေမတူဒီဖြစ်စေမြည်သည့်အလောင်းကိုမဆူမြည်သည့်ယောဂဝဆရာပုဂ္ဂိုလ်ကမဆူရှုနိုင်တဲ့လုပ်ငန်းခွင်မျိုးဖြစ်ပါတယ်။ဒီလိုရှုနိုင်တဲ့အတွက်ကြောင့်လည်းဘုရားရှင်သည်ဒိဋ္ဌိမရဲ့အလောင်းကိုစံထပြီးတော့ယဟန်ယောက်ျားပရိသယဟန်မိမပရိသလူဥပဒကယောက်ျားပရိသလူဥပဒိကမပရိသခေါ်တဲ့ပရိသ၄ပါးတို့အာအတုပဘာဝနာကမ္မထံစီပြန်ဘုံကိုညွှန်ကြားပြတာဆွဆုံးမှထားတော်မူပါရဲ့ဒီတော့တမထပိုင်းအနေနဲ့ရှုချင်နေဆိုရင်တော့ဒီဌာနမှာသင်ပေးတဲ့စနစ်ကတော့အ ਨੇ ဆုံးအားဖြင့်ဩတာတကတိမှာသရုတ်တဇန်သမာတိလို့အထိပေါ့မြောက်ပြီးတဲ့ပုဂ္ဂိုလ်ကိုသင်ပေးပါရယ်ဒါကတော့ရေပုံရပေါ့ခုလိုအာနာပါနကမ္မထံကတက်လာတဲ့ယောဂီသူတော်ကောင်းဖြစ်ခင်ရင်အာနာပါနသမာဇန်သမာတိကိုသရုတ်တဇန်သမာတိစိုက်အောင်သမာတိဖြစ်အောင်ထားနိုင်တဲ့စွမ်းအားရှိနေတဲ့ယောဂီသူတော်ကောင်းကသမထအနေနဲ့အတုပဘာဝနာကမ္မထံစီးပြခြင်းနဲ့ဆိုရင်တော့မိမိနဲ့လင်းတူပေါ့အမျိုးသမီးယောဂီဖြစ်ခဲ့ရင်အမျိုးသမီးအလောင်းတစ်ခုအမျိုးသားယောဂီဖြစ်ခဲ့ရင်လည်းအမျိုးသားအလောင်းတစ်ခုကိုလှမ်းပြီးတော့ဒီအာနာပါနသုတ္တဇံသမာဓိနှင့်ရှင်နေတဲ့ဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့လင်းအောင်ကြီးစွမ်းအားဖြင့်ထိုးစိုက်လိုက်ပါထိုးလင်းအောင်ကြီးစွမ်းအားဖြင့်ထိုးစိုက်ထားတဲ့အပိုင်းမှာတစ်ချိန်ကဒီအလောင်းကောင်ကိုမိမိမြင်ထားဖို့တဲ့အလောင်းတော့ဖြစ်ရမယ်ယွန်းရှာဆက်ဆိုွယ်အကောင်းဆုံးအနေအထားရှိတဲ့အလောင်းမျိုးလည်းဖြစ်ရမယ်ကိုယ်လောင်းကိုမိမိကတစ်ချိန်တုန်းကအမှတ်တရချင်းဘက်ကကြည့်ထားခဲ့အခုရင်ခုတခါအလဲရောက်နဲ့ထုတ်ဆိုင်တဲ့အခါမှလည်းချင်းဘက်ကပဲမြင်အောင်ပြန်ကြည့်ပါခေါင်းရင်ဘက်ကအလောင်းရဲ့ခေါင်းရင်ဘက်ကနေကြည့်ထားခဲ့အခုရင်လည်းအလောင်းရဲ့ခေါင်းရင်ဘက်ကပဲပြန်ကြည့်ပါဘေးဘက်ကနေကြည့်ထားဖို့ရင်လည်းဘေးဘက်ကပဲမြင်အောင်ပြန်ပြီးဒီလဲရောက်ကြီးနဲ့ထုတ်ဆိုင်ပြီးကြည့်ပါကြည့်လိုက်လို့ဒီလဲရောက်ကြီးဆွမ်းအားရမှဒီအလောင်းကောင်ပေါ်လာပြီဆိုလို့ရှိရင်အဲ့ဒီအလောင်းရဲ့ရွံ့ချာဆက်စုပ်ပဲအနေအထားကိုအာယုံယူပြီးတော့ပါဠိလိုကြည့်ရင်လည်းပတိကူလပတိကူလမြန်မာလိုကြက်ရင်လဲယွန်းစရာယွန်းစရာလို့ဒီလိုခြူရတယ်။ယွန်းချာဆက်ဆိုပဲအကောင်းဆုံးအနေအထားမှာမိမိရဲ့ဘာဝနာစိတ်ကိုညှိုးဆော့ကပ်ပြီးထားရတယ်။ထိုအလောင်းကောင်ရဲ့အနာဂတ်ဘက်ကိုတားဆိုပြီးညှပ်လှုပ်ပြီးတော့သွားမကြည့်လိုက်။သ
ဒီလိုလိုထိုအလောင်းကောင်ကနိဗ္ဗာန်စေတနဲ့ချီပြီးကြာနေတဲ့အလောင်းကောင်မျိုးဖြစ်ခဲ့မယ်ဆိုရင်တော့တပြေးပြေးနဲ့ထိုအလောင်းကောင်ရဲ့အယုတ်အယောကနေနောက်ဆုံးအမှုန်နေအထိညာကသွားပြီးဆိုင်ကျင်ဆိုင်ကြတယ်။ဒါကြောင့်ယွန်းရှာဆက်စုပ်ွယ်အကောင်းဆုံးအနေအထားမှန်တယ်မိမိရဲ့ဘာဝနာစိတ်ကိုညီမဆွေကပ်ပြီးတော့ဗတိကူလဗတိကူလယွန်းစရာယွန်းစရာလို့သာရှင်နေပါ။ အဲ့ဒီလိုရှိလိုက်လို့ရှိရင်ဘုဘကစရတ္တဇံတမာတိရဲ့ဥပ္ပနိဒေယအတ္တတိနဲ့ကျေကျေပြုမှုအကူအညီအချင်းအဝါကိုဆက်ခံထားရတဲ့အတွက်ထိုယောဂီသူတော်ကောင်းသည်မကြာမီအတုပအလောင်းကောင်အာယုံ၌ဘာဝနာစိတ်ကညီဝဆောကပ်ပြီးတည်နေပါလိမ့်မယ်။တဏှာကြီးလို့ညီဝဆောကပ်ပြီးတည်နေခဲ့တော့ညီဝနေတဲ့စိတ်ကိုပြန်ကြည့်လိုက်ရင် ဝိဒဝိဇာရပိဋိဒုက္ခဧကဂ္ဂရာခေါ်တဲ့ဇင်္ဂံ၅ပါးသင်္ချာနေလိမ့်မယ်။ဒါကတော့သမထပိုင်းပဲနော်။အမျိုးသမီးဖြစ်ရင်အမျိုးသမီးအလောင်းကောင်အမျိုးသားဖြစ်ရင်အမျိုးသားအလောင်းကောင်ကိုအာယုံယူရှိပါတယ်။ဝိပဿနာပိုင်းရှုနည်းကြတော့မြတ်စွာဘုရားကခொနက်ကသီရိမယေအလောင်းတို့လို့ပေါ့။ညီသည့်အလောင်းကိုမဆွယွန်ရှာဆက်စုပ်ပဲအကောင်းဆုံးအနေထားမှာညာနဲ့ကပ်ကြည့်ပြီးတော့နော်။ သူအလောင်းကောင်းရရွှေရှာဆက်စုပ်ခွဲအကောင်းဆုံးအနေထားမှာဘာဝနာစိတ်ကိုညီဝဆွာကပ်ပြီးတော့ပฏิကူလပฏิကူလလို့ပဲဖြစ်စေသို့မဟုတ်အတုပအတုပလို့ပဲဖြစ်စေရှုပါအဲဒီလိုရှုလိုက်လို့ဒီအလောင်းကောင်းရရွှေရှာဆက်စုပ်ခွဲအကောင်းဆုံးအနေထားမှာမိမိရဲ့ဘာဝနာစိတ်ကညီဝဆွာကပ်ပြီးထားလို့ရပြီဆိုရင်သူယောဂီသူတော်ကောင်းဒီဘာလို့ရမလဲသောဣမာမေဝကာယဥပါတံဟရတိယံဘိခောကာယောဧဝံဓမ္မောဧဝံဘာဝိ
อิรุปะกายะกิโกเป็นเหอุปาทานหะระติญาณเพกะสังเวจิเวดะอะลังกองเยอะตุปะตะโพโกญาณเนี่ยบ่ลบ่ละได้ไอ้เฉยมิมิอิอะด้วยอิสัตตะตันตันเป็ดตัวตะพันแห่พี่รอญาณเนี่ยกะสังปิจิอ่ะมั้ยเฮลโลจิมั้ยเลยยังมีกอกายะเอวันธรรมเอวันภาวิเอวันอนาติโตติ ยังมีกอกาก็กายอีงายรูปกายอจิติเลยเวเอวันธรรมอีเกตุเตจินทบทยาจิอิเอวันภาวิอีเกตุตุเตจินทบทยามะจุเอกันเทศะผิดบ่ละเวเลยมีเอวันอนัตติโตอีเกตุตุเตจินทบทยาโกมะจ่อล้วมะล้นหมี่ยวหน่ายอะดิโลญาณเนี่ยกัดส่องจิพี่รอมิมิเนี่ยตื่นนี่ได้ปงกุญญ์เอาพลั้นจิพี่รอ มิมิเตมิรอปุพพะมิยนชาชะสุกะอะกองซุงอะนิอะทะหลอกยอกละเดอะคามาเอริมิมิเยอะลองกองอายุไนภาวนาสิกโกญีวะสวากัปปิรอเลอะริมาอัตตุกะอัตตุบะโลชุบิรออิสัตตะตะเลไบดะตะเลชุอะวิบัตตะนะไบมากะรออาดีนวะขอเดอะปิกโกมีอองชุเดอะปั้นชิเดอะตั่วไบดะอะลองกองโกอัตตุบะชุละ อิสัตตะตะเลเบิดะตะเลทักขะทักขะชุอะบาเรตะจะยะทะเอตันตะทะอีตันยะทะอีตันยะทะอีตันสัตติภิวิสิยะตุฏฐัญญะมหามัสสวะพะยะติอะวิญญาณะกะอัตตุบะโลขอสุอัตเตเตอัตตุบะชุกะโกขอจาทะโรมูบาเรอิสัตตะตะเลเบิดะตะเลชุอะเดอะลงงานกวินผิดติ ธรรมธรรมะก็တော့ဗိဓာအလုံးကောင်အာယုန်တစ်ခုတည်းကိုသာစုစိုက်ပြီးပရမဇာသမารိဆိုင်အောင်ရှုရတယ်လုံငန်းကွင်းဖြစ်တယ်။ဒါကတော့အဝိညာဏကအတုပအရှင်ဤပဲနော်။နောက်ဒီဝိဇ္ဇာတုဒ္ဓမြတ်မှာလဝိညာဏကအတုပအရှင်ဤဟောဂိရိမာနန္ဒတုဒ္ဓမြတ်မှာလဲသဝိညာဏကအတုပအရှင်ဤများမြတ်စွာဘုရားဟောကြားထားတော်မူပါတယ်။သဝိညာဏကအတုပဆိုတာကတော့ရှင်အတုပလို့လွယ်လွယ်ဘာသာပြန်ထားတယ်။ ရှင်အတုပရှင်ဤမှာတော့ဘေနဘိန္ဓုပမသုဒ္ဓမြတ်မှာလာရှိတော်မူသည့်အတိုင်းရှင်အတုပကို၃မျိုး၃ဆလောက်ခွဲပြီးအရှုခိုင်းပါတယ်နော်အဲဒီတော့ဓမျိုးကတော့မိမိခန္ဓာအိမ်သူတစ်ပါးခန္ဓာအိမ်နှစ်ခုလုံးနဲ့၃၂ခုထာတာတို့ရဲ့ယွန်းရှာဆက်စုပ်ခွဲသဘောမိမိခန္ဓာအိမ်မှာလဲ၃၂ခုထာတာ သူ32ခုထာတာတို့ရွှေရှားဆက်စုပ်ပဲပတိကူလအသဘောသူတို့ဘာခန္ဓာအိမ်မှာလဲ32ခုထာတာတို့32ခုထာတာသာသာတို့ရွှေရှားဆက်စုပ်ပဲပတိကူလအသဘော
အဲ့ဒီသဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဣဇ္ဇဒတလေဘိဒတလေအတုပအတုပလို့ရှုရတယ်။ဒါကနံပါတ်၁နံပါတ်၂ရှုနည်းကတော့ဘိနဘိန္ဓုပမသုတ်တံအထက္ခရမြတ်မှာအတိအကျဖွင့်ဆိုထားပါတယ်။ဒီခန္ဓာအင်းကြီးထဲမှာလှမ်းပြင်ကြည့်လိုက်ရင်ပိုးလောက်တွေပြည့်နေ။ထိုပိုးလောက်တွေဒီခန္ဓာအင်းကြီးထဲမှာဘာတွေလုံနေကြလဲ။ဒီခန္ဓာအင်းကြီးတဲ့မှာပဲကျင်းကြီးစွန့်ဒီခန္ဓာအင်းကြီးတဲ့မှာပဲကျင်ငယ်စွန့်ဒီခန္ဓာအင်းကြီးတဲ့မှာပဲအိမ်တော်ပြုကြတယ်ဒီအိမ်တော်ဒီခန္ဓာအင်းကြီးတဲ့မှာပဲသာမွေးကြတယ်ဒီခန္ဓာအင်းကြီးတဲ့မှာပဲသိရင်အတုပအခြားကြတယ်နော်ဒါကြောင့်ဒီခန္ဓာအင်းကြီးဒီပို့လို့တို့ရဲ့ကျင်းကြီးစွန့်ရအိမ်လဲဟုတ်တယ်ကျင်ငယ်စွန့်ရအိမ်လဲဟုတ်တယ်အိမ်တော်ရအိမ်လဲဟုတ်တယ်သာမွေးရအိမ်လဲဟုတ်တယ်ဒီလိုရှင်အတုပချရာသုတ်တံတင်ချင်းကြီးလည်းဟုတ်နေတယ်အဲ့ဒီသဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဘိုးလောက်တွေနဲ့ပြည့်နေပြီးတော့မိမိခန္ဓာအင်းကြီးမှာရွှေရှားဆက်စုပ်ခွဲအကောင်းဆုံးအနေထားတွေပြည့်နေနေပုံကိုညာနဲ့မြင်အောင်ကြည့်ကြည့်ပြီးတဲ့အခါဣဇ္ဇဒမှာအတုပလို့ရှုပြီးရင်ဗိဓာမှာလည်းထုံဤလကောင်းပဲနော်ဒီဘိုးလောက်တို့ဖြင့်ပြည့်နေနေတဲ့အတွက်ဒီဗိဓာခန္ဓာအင်းတို့ရဲ့ရွှေရှားဆက်စုပ်ခွဲအကောင်းဆုံးအနေထားကိုညာနဲ့မြင်အောင်ကြည့်ပြီးတော့အတုပလို့ရှုရတယ်ဒါကရှင်အတုပအရှင်ဤနှစ်နည်းနောက်ရှင်အတုပအရှင်ဤတနည်းကတော့ပရမတ်နယ်ကအရှင်ဤပဲယုတ်တရားတွေမှာယွန်းရှာဆက်စုပ်ဖွဲ့အနတ်နေနဲ့ပြည့်နေပြီမနေဘူးလားနေနေတယ်အဲ့ဒီယွန်းရှာဆက်စုပ်ဖွဲ့အနတ်အသက်စသည်တို့ဖြင့်ပြည့်နေနေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့လေဒီယုတ်ပရမတ်တရားတွေကိုအတုပလို့ရှုနိုင်ပါတယ်ဒီတော့ယုတ်ပရမတရားတွေကိုအတုပလို့ရှုတော့နံပရမတရားတွေကြတော့အတုပမရှုကောင်းတော့ဘူးလားလို့ဒီလိုတော့မေးစရာရှိနော်မေးစရာရှိတော့အကုသိုလ်တရားတွေကတော့ယွန်ရှာဆက်စုပ်ဖွဲ့ဧကံဖြစ်လို့သူတို့ကတော့အကုန်လုံးအတုပအရှုနိုင်နော်သို့တော့ကုသိုလ်တရားတွေမှာတချို့ကုသိုလ်တွေကိုအကြောင်းပြုပြီးအကုသိုလ်ဖြစ်ခဲ့မယ်ဆိုရင်တော့အဲ့ဒီလိုအကုသိုလ်ကိုမွေးထုတ်ပေးနေတဲ့ကုသိုလ်မျိုးကိုလည်းအတုပလို့ရှုနိုင်တယ်ဘယ်လိုကုသိုလ်တွေကအကုသိုလ်တွေကိုမွေးထုတ်ပေးလဲလို့မေးရင်တော့ငါမို့လို့လှူနိုင်တာပေါ့ဒင်းကောင်မတွေပဲဒီလိုလှူနိုင်မလဲဟုတ်တယ်မလားမိမိလှူနိုင်တဲ့ကုသိုလ်စေတနာတွေကိုအကြောင်းပြုပြီးတော့မမနာတွေပေါ်လာတယ်ဟမ်သာဂန္ဓိသာယတ္တဒါနိသာယဒါနတွေကိုအမိပြုပြီးတော့သရသီလသုဒ္ဓဇာကတွေကိုအမိပြုပြီးတော့မိမိမရှိတဲ့သရတရားငါသရတရားမျိုးဒီလိုပဲရှိမလဲငါသီလမျိုးဒီလိုပဲရှိမလဲငါသုဒ္ဓဇာကပညာတရားမျိုးတွေငါမှရှိတယ်လို့ဒီလိုမှပဲရှိမှလဲဆိုတဲ့ဖြင့်ဒီသရသီလသုဒ္ဓဇာကပညာတွေကိုအကြောင်းပြုပြီးတော့လေမမနာတွေမဖြစ်ဘူးလားဖြစ်တယ်တခါဒီသရသီလသုဒ္ဓဇာကတွေကိုအခြေခံပြီးတော့သိပြီးနှစ်သက်နေတယ်မြန်လို့နေတယ်ရာဂတွေမဖြစ်ဘူးလားဖြစ်တယ်တခါဒီသရသီလသုဒ္ဓဇာကပညာတွေကိုအခြေခံပြီးတော့တခါတည်းံဒေါသတွေလည်းဖြစ်တတ်တယ်နှလုံးမထက်တတ်တဲ့ပုဂ္ဂိုလ်များနော်အော်ဒီမှာကိုကျင့်သီလရှိတာဟောငါလည်းရှိတာပဲကြီးကြီးကြီးလုံးမနေပါနဲ့ဟောသူများကိုကျင့်သီလကောင်းတာကိုမိမိကကြီးညိုတဲ့စိတ်မမွေးပဲမိမိမှလည်းရှိတယ်ဆိုတဲ့ပုံစံဖြင့်တစ်ဖက်အပေါ်မှာမလုံမုန်းထားတဲ့စိတ်ထားလေးတွေပေါ်လာတတ်တယ်နော်အဲဒီတော့ဒေါသတွေလည်းဖြစ်တယ်မာမနတွေလည်းဖြစ်တတ်တယ်အိတ်ဓာတွေလည်းဖြစ်တတ်တယ်မိစရိယာတွေလည်းဖြစ်တတ်တယ်အဲဒီလိုဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီသရသီလသုဒ္ဓဆာကပညာတွေကဒါကဒေါသမောဟမမနာဣဒ္ဓမိစရိယအစရှိတဲ့အကုသိုလ်တရားတွေကိုမွေးထုတ်ပေးနေတဲ့အတွက်ဒီလိုသရသီလသုဒ္ဓဆက်ကပညာမျိုးတွေကိုလည်းညွှန်ရှာဆက်စုပ်ဖွဲ့ကောင်းလို့အတုပါလို့ရှုနိုင်ပါတယ်နော်။ပေါင်းလိုက်တော့ဒါရှင်အတုပအရှင်နည်းရဲ့သေအတုပအရှင်နည်းရဲ့နှစ်နည်းပေါ့။အဲ့တော့ရှင်အတုပမှာ32ခုထာတာတခုဘိုးလောက်တင်းနဲ့ပြည်နေတာကတခုမကောင်းတဲ့အနတ်အသက်အစသည်ဖြင့်ညွှန်ရှာဆက်စုပ်ဖွဲ့ကောင်းတဲ့သဘောတွေကတခုနံပိုင်းမှာကတော့အကုသိုလ်တရားတွေကအလုံးအတုပပဲနော်ကုသိုလ်တရားတွေကလည်းအကုသိုလ်တရားကိုမွေးထုတ်ပေးနေတဲ့ကုသိုလ်မျိုးဖြစ်ခဲ့ရင်တော့အတုပပဲနော်အဲ့ဒီအတုပသဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးတော့ရှုပွားသုံးသပ်ပေးရပါတယ်သို့တော့ဒီနေရာမှာအကောင်းဆုံးလက်နဲ့တခုကတော့အဲ့ဒီယုတ်လောကမှာ32ခုထပ်တာပဲဒုတိယအဲ့ဒီဘိုးလောက်တတိယခဏကမကောင်းတဲ့အနတ်တဲ့ရှိမှုအဲ့ဒီသဘောတရားတွေကိုအတုပဣဇ္ဇဒတလေဘိဒတလေရှုတဲ့အပိုင်းမှာဉာဏ်ကတော်တော်လေးထက်လာပြီဆိုရင်တော့မိမိရာဂဖြစ်နေတဲ့ပုံစံတွေကိုကြောင်းပြီးတော့အတုပရှုပေးပါနော်
ဘေးအတုပါတော့မချူကောင်းဘူးလားဆိုချူကောင်းပါတယ်နော်ဘိဒအလောင်းကောင်တစ်ခုရဲ့အတုပါသဘောကိုညာနဲ့မြင်အောင်ကြည့်လို့အတုပါသဘောဘောလုံးပေါ်လာတဲ့အချိန်မိမိအစ္ဆန္ဒကိုတဖန်ပြောင်းပြီးအတုပါသဘောပြန်ဆက်မိမိခန္ဓာအင်းရဲ့ဘေးအတုပါပေါ့နော်ဘေးနေတဲ့သဘောညာနဲ့မြင်အောင်ကြည့်ပြီးတဲ့အခါဘိဒတဖန်ပြန်ရှုအစ္ဆန္ဒဘိဒခောက်တို့ခောက်ပြန်ရှုလို့ညာကထက်လာတဲ့အချိန်ခါမှာမိမိရာဂ
ကိုယ်နဲ့နောက်ပိုင်းဉာဏ်ကိုခမည်းများကျေစားပြီးတော့အစ္စဒတလည်းဗိဒ္ဓတလည်းအတုပသဘောတည်းကိုရှုပေးပါအဲဒီတော့လက္ခဏာဘယ်နှခုဖြစ်သွားပြီလဲ၄ခုအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာနောက်အတုပအဲဒီသဘောတရားတွေကိုဒီဖာမျက်စွာထက်ကတက်ကကြည့်လိုက်လို့ဉာဏ်တွေကတော်တော်လေးထက်လာပြီဆိုရင်တော့ယောဂီသူတော်ကောင်းတွေဘာကိုပြောင်းရမလဲ ကြောင်းကျိုးဆက်ပရိစ္ဆာသမုပ္ပါဒ်သဘောတရားတွေကိုကြောင်းပြီးတော့ဝိပဿနာရှုဖို့လိုလာတယ်ဒီပိုင်းမှာတော့ကောင်းတာကတော့ပရိစ္ဆာသမုပ္ပါဒ်ပထမနည်းနဲ့ဝိပဿနာရှုတာကပိုကောင်းတယ်နော်ပရိစ္ဆာသမုပ္ပါဒ်ပထမနည်းနဲ့ဝိပဿနာရှုတာအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပေါ်အဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်အဝိဇ္ဇာလည်းဖြစ်ပြအနိစ္စသင်္ခါရလည်းဖြစ်ပြအနိစ္စသင်္
ကလာသုံးပါးလုံးကိုဆက်ပြီးတော့ရှုပါသုံးတာရမယ်အပိုင်းဖြစ်ပါတယ်အတိတ်မှာလည်းရှုထားပြီးရင်တော့၄၅ခုရှိရင်လည်း၄၅ခုလုံးကိုကြောင်းကြောဘဝသုံးခုဘဝသုံးခုစီပိုင်းခြားခွင့်ဆက်ပြီးတော့ဒီပရိစ္ဆာသမုပ္ပါအင်္ဂါရတိကိုလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုရမယ်အဲဒီလိုရှုတဲ့အပိုင်းမှာတော့ဘဝအတိရှုဖို့ညွှန်ကြားထားပါတယ်နော်ဘာဖြစ်လို့လဲဒီဖြစ်တယ်ဖြစ်မှုပြတ်
ဒီဇာတိသရမရဏဒီမှာကောကဖြစ်မှုပြဟုတွေထပ်ပြီးရှိနေပါသေးတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်နေတယ်နော်ဇာတိမှာကောကဖြစ်မှုပြမှုရှိတယ်သရမှာလည်းဖြစ်မှုပြမှုရှိတယ်မရဏမှာလည်းဖြစ်မှုပြမှုရှိတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်သွားမှာဒါကြောင့်အဲ့ဒီဇာတိသရမရဏဒီကောတော့ဖြစ်ကျက်ထားလိုက်တယ်သို့တော့ဥပပတ္တိဘဝမှာနှစ်ခုခွဲထားတော့ကာမဘဝမှာနှစ်ခုခွဲထားတော့ကာမဘဝ
naga gari dhamrana amiya nire khanda ngaba doye khanda ngaba digo ubabadi bolo khobare eri ubabadi boye phimu dimu jehu garo shugaun no ke eri parisa tamuba ingaya digo le anisa dukkha anatta lakkhana yi thong dan tin pi lo adain naga piso bangala thong ma gwin set pi lo chupa thong dan lo aw myin mi so yin do tho yogi thuro gaun di khanda ngaba ni ko pyan ku ji ba no yonan na ba ni ko pyan ku ji ba Any of Gulai Loma, Dodo Lenin, Yanema, Matin Lino, Dolly's a sugar surrady. Within the body of Yama, Lavare, no? We don't even attack Radu, Jerusalem, and Analysa Chomale, a dizzy, Popia Tavare. Any Dolly's a sugar to go see other man that think of it, a Tamabido. And Liza Luba, the Nanya, Doga Luba, the Nanya, and Nada Luba, the Nanya, so that Dinani, Yinja, La on Taman, Taka Taka, Shubia Vare. Any little Sula Luma, Yaniga, Debi, Matemia, Debu, Amia, Pinny, you know, Paluade. Koyogi, Dragoni, Ruba, Dadaga, Juni, Aruba, Dadaga, Juni, so that this you need a good young man. Either Ruba, Dadaga, Juni, Aruba, Dadaga, Juni, Masuvene, Mehoniva, Mayan, and Vula, Diluro, Bezi, Yanin, no? Yanin, and Jungle, we don't even, Dagara, Gudia, there's a man, and Yangaza, Doma, Pogatava, no? Lo galina aruban galina aruban dama de jawa bi dilekana arobe dawa. Lo gamina bidi biza mano. Ego binya bawana damba de di. But eon idol ne, doto yogi bogo di galina yanga aruban yodiago. Galina yanga aruban nandiago. Mama de jawa bi. Aneza doka nada lekana yedonda denga juba donda leyali. Mama de Dwabi don't that you lead Dilekana Lakana yet don't dando Arabe Dwati. Nogamena, we bought the Nanyazi and then you bet visa man or Jijan Jogo Bamia at Ogadizido. What but if visa man or Jijan Jogo Bamia at Ogadizido, you go to Udo Yoga was Rabogodi. Binya Bawana, Binya Bawana go, Damba de Dizibes on Zinhebe.
Pinya bhavana mega, pinya bhavana gotamba deity, busy business, then I be. Pinya bhavana, yeah, mega, pinya bhavana goes to Lujan, Tiga Kiroga, center. No? Tajo. A day naga biso bangala, domba. Is that a beta, Nanda number, I dream my digging the yogi, Nandi got no bomb bomb me, but the national lemon and tangent. Nabo bombido, can I never need it? Chong bombido, we bought the national lemon, tangent body. Adilo Shuba dona luma, Nanika, Matapia, Matania, Tinika, and Aruba Dadaga Shuni, Aruba Dadaga Shuni, go, Johnny Barre. Adilo Joshua by my Nandia, if I let Cholino go on Shubur, Jure, no? You buy Yongo, I own you be people at Nandia, that I own go, I own you be people at Nandia, Kanayo, that I own put up by you. Adi, I own you go, I own you be people at Nandia. Tamayo, Amiya, did it, Yogiari. A Gio Nagu, yet the Gumayo Sachaku, Eddie Yodiago, I you be people needed Nandia. Eddie Nandiadi, a bien Mimiga, Gu Anabanago, a chair can be the Anabanap, the Mari, Turondalo, Rodas, and the Mari, at his sign needed Yogi Drogon Pichinja. Anabana, Betaman Zanandia, Anabana, Dudia Zanandia, Anabana, Dadia Zanandia, Anabana, Roda Zanandia, you go let her do me, we bother not you. I don't shoot it by my. Yogi Bogo to Uga. Adilo Anabana Zanigo, we bought the Natula Bisolution. Oh, Papilamle, ho, Mula Hogere, Bali Dogo, Neneli Jambi Sasa Tijaya, no? Mula Hogere, Bali Doma, Yasu of Yaga. Konaga, the Anabana Zanigo, we bought the Natula by Yogara Cavello Hole. Idi vidi dhaveri ada de dami di dekhadi vidi vidi dhaveri bada de dami di dekhadi dukha vidi dhaveri ada de dami di dekhadi dukha vidi dhaveri bada de dami di dekhadi seida dinkhara vidi dhaveri ada de dami di dekhadi seida dinkhara vidi dhaveri bada de dami di dekhadi padamayan seida dinkhara ada de dami di dekhadi padamayan seida dinkhara bada de dami di dekhadi Bidi brida wedi, bidi goten shazwa di di fiwe ada de dami wile go fisea iti ito de kadi je i. Bidi brida wedi, bidi goten shazwa di di fiwe bada de dami twile go fisea iti ito de kadi je i. Duka brida wedi, duka wedena goten shazwa di di fiwe ada de dami wile go fisea iti ito de kadi je i. Dukha bari dhaveri dukha varana go tenten shasya di di phiwe pata di dhami twele go phiseya iti ito dekha di jin i. Saita bari dhaveri, saita dhinkara bari dhaveri. Varana khanda dinya khanda hudo saita dhinkara di ahna pa go ten shasya di di phiwe. Ata di dhami vele go phiseya iti ito dekha di jin i. Saita dhinkara bari dhaveri, saita dhinkara bari dhaveri. When a kana dinya kana who does it at the kara, Tiago Tinsha Zua Didi Pive, Bada Dida Mitwele go Pisea, Idi Ido de Kedi Jini. Sida Dinkara, when a kana dinya kana who does it at the Sida de Kara, Tiago, Badam Bayan, Don Yang Zele yet. Ada Dida Mitwele go Pisea, Idi Ido de Kedi Jini. Sita Dinkara, Sita Dinkara, Wurne Kanda, Dinya Kanda, Hudo, Sita Dinkara, Diago. Badam Bayan, Don Yang, Zetley, Bada, Dita Mitwelego, Pisea, Idi Ito, the Kadi Ji. Nibangara, Wurna Luba, and in the UAB Udevi Mess of your holiness that she bang over single people, no? I don't know, Dinya. Bidigo, Tinisha, D. Bidoma, and then she book, Piacin got them painted. And that's what I buy my BD go to Shasha Diame. Duka go to Shasha Diame. Wouldn't I kinda dinya kinda call it? Say that Dinkara go to Shasha Diame. You say that Dinkara Diago, Nye on Tensha Nyezia, man, the Dilumias of Yasmin Jatar. Legit. Any karma, delegit him. BD go back in karma to Shasha Dilu, me. Mamata buy my Shedunga, Joga Pivi, no? Bidi ba need zan, sitoga ni afi, batama zan, dudia zan. Eri batama zan go anabana, bidi baga, namai go ayon yobido, batama zan go wenzame, dudia zan go wenzame.
Arilo Wenzala be solution. Mamanta and the Io and the option, D. Chinkama, Bidigo, Tinshasha D. Papillo D. Kama, Io and the Bidigo, Tinshasha D. Nia, Lelo, Mille Anabana, Brivaga, Namego, Io, you be soon needed, Chinkama, Io got Tinshala, D. Io go, Io, you be people, need D. Bidile, Tinshani, eh? Io jump, Tinshan. That's all, Io and the option, that Tinshani. That's the matter of faith. ไอ้เด้อตมตะตมาติโกเปลี่ยนไปทุรองเนี่ยเฉิงคําว่าดีปิติเลโกเทศชาชาติไปแล้วอัตถ์ชุณีซ้ํามาวินลีถั่วลีโกเพี่ยวขึ้นมาดีโลเพี่ยวขอได้วิบัตนะไปจ้ะรออายุอันนี้เนี่ยมโหภะเนี่ยญาณเนี่ยตัวก็เทศชาชาติไปติโกติไปแล้วอัตถ์ชุโหเพี่ยวก็ชวนจ้ะนี่ไปแล้วแหละไอ้ ဒီပါနေတဲ့ပထမဇံကိုဝင်စားလိုက်ပထမဇံဝင်စားပြီးတဲ့အချိန်ကမှာပထမဇံမှာထပ်ပြီးတော့ဒီပထမဇံနန္တရား 34 အဲ့ဒီလိုကျတော့ဒီပရမဇန်နန္တရား34လေးလုံးနဲ့မှာနည်းနည်းလေးဒီနေရာမှာနာဗုဒ္ဓမအနေနဲ့ထပ်ပြောရင်တော့နော်ဒီနန္တရားလေးတွေက34အကျင့်များစွာဖြစ်တယ်34 စိတ်စရတဲ့ကလေးတစ်ခုရှိတယ်။မနောဓရဝဇ္ဇမှာစိတ်စရတဲ့ကဆယ်နှလုံးရှိပါတယ်။အတိစိတ်ဖာဒဝေဒနာအတိညာစေရနာဧကကရဇီဝိတအမနတိကာရဝိတဝိစာရအတိမောကဝရိယဆိုပြီးစိတ်စရတဲ့ဆယ်နှလုံးရှိတယ်။အဲ့ဒီစိတ်စရတဲ့ဆယ်နှလုံးဖြစ်ပြီးတာနဲ့ဒီပြိုင်နဲ့တဲ့နောက်ကဗဒမဇ္ဇနန္တရား 34အာနာပါနပရိဘာကနမိတ်အာယုံကိုရယူခြင်းသဘောအာနာပါနပရိဘာကနမိတ်ဆိုတာကဒီအပိုင်းမှာကြည်လင်တောက်ပါနေတဲ့အာနာပါနနမိတ်ကိုပြောနေတယ်ဖန္တာအာနာပါနပရိဘာကနမိတ်အာယုံကိုတွေ့ထီတော့အခြင်းအဖြစ်ဖြစ်ခြင်းသဘောဝေဒနာအာနာပါနပရိဘာကနမိတ်အာယုံဤအရတာကိုချမ်းသာတာခံစားနေခြင်းသဘောဒီမှာဒုက္ခဝေဒနာသို့မဟုတ်သောမနာတာဝေဒနာပဲ ဉာဏ်အာနာပါနပရိဘာကနမိတ်အာယုံကိုမှတ်သားခြင်းသဘောဉာဏ်အာနာပါနပရိဘာကနမိတ်အာယုံဘောတို့ရှင်ဘက်စိတ်စရတိတ်တံပြုတ်တရားစုကိုရောက်အောင်လှုံ့ဆော်ပေးနေခြင်းသဘောဧကကတအာနာပါနပရိဘာကနမိတ်အာယုံတခုတည်းဘောတို့စိတ်ကြရောက်နေခြင်းသဘောတည်ငြိမ်နေခြင်းသဘောဇီဝိတရှင်ဘက်စိတ်စရတိတ်တံပြုတ်တရားစုကိုဆောင်းလျှောက်ပေးနေခြင်း သဘောမနတိကာရအာနာပါနပရိဘာကနမိတ်အာယုံတခုတည်းအာယုံဘက်သို့စိတ်စေတသိက်တံပြုတ်တရားစုကိုရောက်အောင်ဦးလှဲ့တွန်းဖို့ပေးနေခြင်းသဘောအာနာပါနပရိဘာကနမိတ်အာယုံကိုနှလုံးသွင်းနေခြင်းသဘောဝိတေအာနာပါနပရိဘာကနမိတ်အာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးခြင်းသဘောဝိစာရအာနာပါနပရိဘာကနမိတ်အာယုံကိုထပ်ခါတခါသုံးသပ်ဆင်းခြင်းခြင်းသဘော ဒီတိအာနာပါနပရိဘာကနမိတ်အတိမောကအာနာပါနပရိဘာကနမိတ်အာယုံကိုဆုံးဖြတ်ချက်ချခြင်းသဘောဝရိယအာနာပါနပရိဘာကနမိတ်အာယုံကိုသိအောင်ကြိုးစားအထုတ်နေခြင်းသဘောစိတ်စရတိတ်ဖြစ်အောင်ကြိုးစားအထုတ်နေခြင်းသဘောပိတိအာနာပါနပရိဘာကနမိတ်အာယုံကိုနှိမ့်တဲ့နေခြင်းသဘောသန္တာအာနာပါနပရိဘာကနမိတ်အာယုံကိုသိလိုခြင်းသဘောအတ္တဖြစ်လိုတဲ့ဝေဒနာဖြစ်လိုတဲ့စသည်ဖြင့်နော် အာယုံကိုပြုလို့လို့တဲ့သဘောပဲ။ငတာအာနာပါနပရိဘာကနမိတ်အာယုံကိုယုံကြည်ခြင်းသို့မဟုတ်ဇန်တမာတိကျင့်စဉ်ကိုယုံကြည်ခြင်းသဘော။တတိအာနာပါနပရိဘာကနမိတ်အာယုံနဲ့စိတ်ခိုင်းမြဲနေခြင်းသဘော။ဣတိမကောင်းမှုအကုသိုလ်ဒုစရိုက်မှဆက်ခြင်းသဘောဩတ္တပမကောင်းမှုအကုသိုလ်ဒုစရိုက်မှကြောက်ခြင်းသဘောဒါကတော့ရှေ့ရှုတည်ယုံတည်နေတဲ့သလောကပြောခဲ့ပြီးပြီနော်။အာလောဘအာနာပါနပရိဘာကနမိတ်အာယုံကိုငှ
Adoda anabana bribaga nubi ayongo ayongbo nai si makaitan majandan jintabo. Dadada miza dada anabana bribaga nubi ayongbo nai si go lela tanhan jintabo. Kaya badadi sridi doya nye e jintabo. Sida badadi si nye e jintabo. Kaya luhuda sridi do iboba jintabo. Sida luhuda si iboba jintabo. Kaya mudu da sridi do nunyan jintabo. Sida mudu da si nunyan jintabo. Kaya gaminya da sridi do ibawana amu nai kanya jintabo. Sida gaminya da si ibawana amu anabana bawana amu bo. No? Anabana bawana amu nai kanya jintabo. Kaya juga, kaya bagunya da sridi do anabana bawana lunga ya nai juanjin lima jintabo. Sida bagunya da si i anabana bawana lunga ya nai juanjin lima jintabo. Kaya juga da sridi do ipyongma jintabo. Sida juga da si ipyongma jintabo. Binya binyengdi, anabana beribaga namai ayonggo twinpao dijen. Tepo, pangling dok pelau sila, sisriti dongzele lelong. Adi dongzele lelong dong sisriti jika, dongzele, sida kena daku emak, dongzele. Nau sida kena daku le, dongzele. Dongzele di, adinya zwa pini daku, yoki dero kongga miyong jia. Jiri abai ma, adi dongzele miyong dong sisriti jika, pia biran dan cacin piyat. Pia bi nasa adit tap piyat. Ani lo jib lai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  ni doa ni dia tu boleh guna ni ni awak jib biro ni sa. Jib ni sa kan ni ada tu boleh guna ni ni awak jib biro ka. Mabiasi be aje ke kaima ni darah apa dia ni le ada masih dia tu bago ni le ni angji biru ada dalam siwa, no? Jadi apa biru ni le? Di sini kita dong jadi lo belok siu mana? Sekarang mami ni le, di bengkak lama lagi, no? Oh, nama ruba presiden ni bengkak di bengkok pukul dia orang dia melonggang gue cepat. Hari lo dengi terdetek yogi droga apa di bengkak di yog nanti gue pilihan dengi bot bama tadi kerja masih lo. Ho, apa yang dia? Juga bimbang, no? Kalau kita faham jangan tinggi dia cingkam. Di nanti ada juga macam-macam pun dia ini, no? Balum le. Waktu ni ayam gua buat bimbang tinggi ada, lengan gua yang sedap. Waktu yang dia gua senjat awam biang biru, nasi awam tinggi ba. Anak bana beri baga, nampi ayam gua biang biru, kini nasi lau, takkan, tu mali biang biru, turama. Turama dia cingkam apa? Di sana gua biang biru, wenzah ba. Wenza bila cengah jadah bah, zaman tak bila di anabana beri baga nombor gua biang bi ayong yuji bah. Ayong yulah ini beri baga nombor gua di buih menoji gua paham bila anabana beri baga nombor gua ayong gua selam bi ayong yulah ini di penjah teh. Di beri baga nombor gua ayong yuji bi boh ni deh di permazan nandiyah di biang bila pola maafet. Waduh ne ayong gua budha denzi bi syubwa ke ini di zan nandiyah di gua biang bi suluh ya bah, sebarah, no? Tiada di anak-anak beri baga, nampi ayongan. Tuah cincang masih bawa malah di luar memilih. Oh, bawa naya suah aja. Anak-anak zaman cabai melu di nampi ga sini deh, no? Nasib seluruh zaman saya gaya, wili tuah di luar cuci. Cuci melu bahagian ni le. Anak-anak beri baga, nampi ga jani deh. Anak-anak beri baga, nampi ga jani deh. Aduh, di beri baga nampi ga ayong yubi berada di. Sudah zaman cikai yang le di sudah zaman go, anak-anak beri baga nampi go ayong yunire adu aja anak-anak zaman lu be, koya barai, no? Apa hilul le? Di anak-anak beri baga nampi di anak-anak ni game bi pi bolade nampi mahu, anak-anak wele dua le go aje kambi ma pi bolade nampi cijin jo di nampi go le anak-anak lu be, konai ne subi di gamya ga cintar, no? Aja. Anak-anak beri baga, nampi ga, mabjau biaya di sana dia juga jambi sulu jadi. Poin mana aji ga, cemuyah dengi dah navy soyan bo, cemuyah dengi dah orang layu dia juga fokus dia dengi dah ye. Hari ya orang kami yang pandai ini poin mana aji ga tuan tuh mahal. Poin mana aji ga tuan tuh lo jenis layu kita orang ga di anak-anak beri baga nampi ga, depan jambi ayam yulai kaya di sana dia juga jambi lo, pola ramai, no? Hari ni sini apa sih juga? Sulai dia cincang jero. Yogi itu raga apa? Tuh cincang mah? Ibu di bawah ni dek.
ဇန်လေးတွေကိုကျင့်ဖာမြတ်စွာဝင်စားပြီးတော့နော်ပရမဇန်ဝင်စားလိုက်ပရမဇန်နန္တရားတွေကိုလက္ခဏာ၃တန်းတင်ရှုလိုက်ဒုတိယဇန်ဝင်စားလိုက်ဒုတိယဇန်ကိုဒုတိယဇန်နန္တရားတွေကိုလက္ခဏာ၃တန်းတင်ပြီးရှုလိုက်အဲ့ဒီစနစ်ဖြင့်ကျင့်ဖာမြတ်စွာရှုခဲ့မယ်ရှုပြီးတော့အသက်ရှုနေမယ်ဆိုလို့ရှိရင်နော်ပိဋိကိုသင်္ချာချာတည်ပြီးတော့ဝင်လေကိုဖြစ်အောင်ကျင့်နေတဲ့ပုဂ္ဂိုလ်လို့
ဘယ်နှခုရှိလဲ၃ခုပထမဇန်ဒုတိယဇန်တတိယဇန်အဲ့ဒီဇန်တွေကိုသမထပိုင်းအနေနဲ့ဒီဇန်တွေကိုဝင်စားနေရင်ဒါသမထအနေအဖြစ်အာယုံအနေအဖြစ်ပေါ့နော်ဒီဒုက္ခကိုသင်္ဆက်ကတိပြီးတော့အတက်ရှင်နေသည်ညီတယ်ဝိပဿနာပိုင်းရတော့ဒီဒုက္ခပါနေတဲ့ပရမဇန်တရားဒုတိယဇန်တရားဒုတိယဇံမဆိုရင်တော့ဇံနန္တရားတွေကဝိတဝိဆရာပြုတ်သွားတဲ့အတွက်32လုံးတတိယဇံကြောက်တော့ပိဋိဘထပြီးပြုတ်သွားတဲ့အတွက်32လုံးရှိအဲ့ဒီဇံနန္တရားတွေသို့တော့ရှင်နဥပ္ပဆရာသမာဓိပရိကဥပ္ပဆအနုလုံဂုတရဘုခေါ်တဲ့ဒီဥပ္ပဆရာသမာဓိအခိုက်မှာတော့ဝိတဝိဆရာမပြုတ်တတ်ဘူးနော်ဒါကြောင့်34ပဲညာတော့အဖြစ်ဒီဇံဒီမှာတိုက်3လုံးလုံးမှာတော့ရှိနေသေးတယ်နောက်ပိုင်းခုနကအပ္ပနာဇောလို့ခေါ်ဆိုအပ်တဲ့ဒုတိယဇံတတိယဇံအဲ့ဒီဇံဇောတွေကြသွားပြီဆိုလို့ရှိရင်တော့ခုနကဒုတိယဇံမှာ32တတိယဇံမှာ31ဖြစ်သွားလိမ့်မယ်။အဲ့ဒီတော့အဲ့ဒီဇံဏတရားတွေကိုသိသိပြီးတော့လည်းတပံအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တည်းပြီးပြန်ရှုခဲ့မယ်ဆိုလို့ရှိရင်တော့ဒုက္ခကိုသင်္ချာချာသိပြီးတော့အတက်ရှုနေသည်မြည်တယ်။နောက်တစ်ခုစိတ်ဓာတ်သင်္ခါရပရိဒဝေတိအရာကတော့အဲ့ဒီဝေဒနာခန္ဓာတင်ညာခန္ဓာဆိုတော့ဝေဒနာတင်ညာပါနေတဲ့ဇာဏံတရားအလုံးကိုဆိုလိုရင်းဖြစ်ပါတယ်နော်အဲဒါကြောင့်အဲ့ဒီဝေဒနာတင်ညာပါနေတဲ့ဒီဇာဏံတရားအလုံးကိုဉာဏ်ဝင်စားပြီးတော့ဒီဇာဏံတရားတွေကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာပြန်ရှုပြီးတော့နော်အဲ့ဒီလိုရှုလို့ရှိရင်တော့စိတ်ဓာတ်သင်္ခါရတရားတွေကိုထင်ရှားရှားသိပြီးတော့မလုပ်တယ်အသက်ရှူနေသည်ကြီးတယ်လို့ဆိုလိုပါတယ်နော်ပဋ္ဌာန်ဗျာစိတ်ဓာတ်သင်္ခါရံကြတော့ယုံရင်ကြမ်းတမ်းနေတဲ့စိတ်ဓာတ်သင်္ခါရတရားတွေကိုငြင်းအောင်ကျင့်တယ်ဒါလည်းဒီဇာဏံတရားတွေကိုပြန်ဝင်စားပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးဇန်၄ပါးလုံးနဲ့ဆိုင်တဲ့ဝိပဿနာရှုခွင့်ဖြစ်ပါတယ်နော်အဲဒီတော့သမထဘိုင်းမှာဒီဇာဏ်တွေကိုပြန်ပြီးဝင်စားနေရင်ဇံရဲ့အာယုံထင်ရှားရင်ဒီဇံခုနကပိဋိတော့ဒုက္ခတော့စိတ်ဓာတ်သင်္ခါရတော့ဒီတရားတွေလည်းထင်ရှားနေလိမ့်မယ်အာယုံထင်ရှားလို့ထင်ရှားတဲ့အတွက်အာယုံထင်ရှားခြင်းကြောင့်ထင်ရှားနေခြင်းဖြစ်တယ်ဝိပဿနာပိုင်းကျတော့အတ္တမောဟအဖြစ်ထင်ရှားတယ်အတ္တမောဟအဖြစ်ထင်ရှားတယ်ဆိုတာကတော့ဒီဇဏံတရားတွေကိုတက်တက်ပြန်ပြီးတော့အာယုံယူတယ်မတွေ့မဝေထင်ရှားရှားသိတယ်ဒီပြီးတဲ့အချိန်ကကြတော့မှဒီဇာဏံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၄သုံးတန်တင်ပြီးပြန်ရှုတယ်လို့ဒီလိုမှတ်ပါနော်ကဲဒါဒုတိယစရုပ်ကပဲအဲဒုတိယစရုပ်ကနိယဒါ၄မျိုးသောအခြင်းအအဖြစ်ရှုတော့ဒီရှုနည်းကတော့ဝေဒနာကိုဥတည်ထားတယ်လို့ဆိုလိုပါတယ်နော်ပိဋိပရိဒါနဝေဒီမှာပိဋိကိုအုံးမို့ပြီးဝေဒနာကိုပဲဟောတယ်ဒုက္ခပရိဒါဝေဒီမှာတော့ဒုက္ခကိုတက်ရဝေဒနာဒုက္ခကိုအမြည်ထုတ်ပြီးတော့ဝေဒနာကိုပဲတက်ရဟောတယ်စိတ်ဓာတ်သင်္ခါရပရိဥတံဝေဒီမှာလဲဝေဒနာခန္ဓာနဲ့ဒိဉ္ဇခန္ဓာမှာဝေဒနာကိုဥတည်ပြီးတော့ဘုရားဟောနေတယ်။ပဋ္ဌာန်ဗျာစိတ်ဓာတ်သင်္ခါရမှာလဲဒီတိုင်းပဲဝေဒနာကိုဥတည်ပြီးဘုရားဟောတယ်။ဒါကြောင့်ဒီဒုတိယစရုပ်ကဝေဒနာနုပါဒနာတတိပ္ပဏ္ဏီအဖြစ်ဒီအာနာပါနဇန်ဒီကိုဝိပါဒနာရှုပါသုံးသပ်ဖို့ရန်အတွက်မြတ်စွာဘုရားရည်ညွှန်းနေတယ်လို့ဒီလိုအထက်ကရာများကဖွင့်ထားပါတယ်နော်။ဝိတ္တိမအထက်ကရာပထမတော့သမေနာ280မှာဖွင့်ဆိုထားပါတယ်။ကဲဒုတိယစရုပ်ကပြီးတော့ဒီဘိမ့်မှာတတိယစရုပ်ကသိဒ္ဓပရိဒံဝေဒီအတ္တသိဒ္ဓမိတိသိခေတိသိဒ္ဓပရိဒံဝေဒီဘတ္တသိဒ္ဓမိတိသိခေတိအဘိဗမောတယံသိဒ္ဓံအတ္တသိဒ္ဓမိတိသိခေတိအဘိဗမောတယံသိဒ္ဓံဘတ္တသိဒ္ဓမိတိသိခေတိသမာဒံသိဒ္ဓံအတ္တသိဒ္ဓမိတိသိခေတိသမာဒံသိဒ္ဓံဘတ္တသိဒ္ဓမိတိသိခေတိဝိမောဇယံသိဒ္ဓံအတ္တသိဒ္ဓမိတိသိခေတိဝိမောဇယံသိဒ္ဓံဘတ္တသိဒ္ဓမိတိသိခေတိဘာပြောလဲစိတ်ဓာတ်ပရိဒံဝေဒီ
这个天下的天天下下的地皮皮皮，阿达对大米为了个皮皮啊，一滴一滴的开地基。这个不知道为的这个天天下下的地皮皮，把它对大米脱离个皮皮啊，一滴一滴的开地基。这个天天下下的皮了嘛，为了脱离个皮啊，就没事了。地板高头谁家就把它拿拍，喏。哎呦，这地板嘛嘞，多么的双阿片，这个天下下的要建立。 微博的那些阿三平，这个天下下的要建立，从那里起搞，基本搞不开发的，喏。第二，这个天下下的这是哪个了？阿里嘛，不他妈咱独立啊，咱独立啊，咱说的咱搞的，你咱来把弄法，阿弟在没把握了，好嘞。阿里阿弟在搞，有的比了天下下的要修了，阿弟在楼内修阿弟的，没好呢。 前辈，谢谢你的功劳，希望我们三里八路的财呢。那这个，阿比伯摩利亚虽然阿达对大米的开地，阿比伯摩利亚虽然把大对大米的开地，阿比伯摩利亚虽然这个阿比伯摩利亚虽然龙王庙虽然也，阿达对大米为了个皮鞋一地一朵的开地建议，虽然这个。 阿比伯摩的人龙座王庙这里，阿达对大米为了个皮鞋，一滴一滴的开地经营。虽然这个阿比伯摩的人龙座王庙这里也把它对大米脱离个皮鞋，一滴一滴的开地经营。阿达讲了，比利班尼的山里，喏，把他们山独立山，阿里山里个文山嘞，文山里的健康嘛。 头水的，阿龙宣兰德教王庙内里，发现了没？BD也算红教嘛，啊，好多么大朋友，现在明白没？喏，BD也算红教，阿龙宣兰德教王庙内里嘛。第二呢，把那不里八个，那么个阿勇有比了，第不里个偏里的，哎对，BD呢先转里的，剩下来龙山宣兰德教里的神庙偏里来嘛，哎了。 龙山宣兰德教的水塔片，哎，在修吧，楼梯楼片现在起码修起来，大家都买茶盘。尾巴的那盘叫了，你别的，八万年的，不他妈三年的阿弟哥，两万三了，不他妈三他妈的哥，两米出长了，不他妈三万三了，不他妈三妈茶杯的，不他妈三年的阿弟哥，你咋丢个？那咋那个那一刀咱这来几天没尾巴的那修来？刘丽亚，俺那把那刘丽亚三哥两米稳三了，哎，刘丽亚三的。 六点三年，先转你的，你咱那当表现出来的第二个，三年第二个，那可能一动弹就比到，比到，你把它拿修了，二里头修完，二里头修干没事了，现在拖钱干嘛？啊，修干，阿勇撇的，咱那第二里头嘛，比的把你的二转，头不过也，谁的修了这脚，你里面二里头修了这脚，比到嘛，二转修啥嘛？六点六片现在二转修过，你是那个准备，喏。 那这个，他妈的，现在阿达的大米的都开的，他妈的，现在把大的大米的都开的，虽然这个他妈的工作差了，阿达的大米为了个皮鞋啊，一滴一滴都开的建议，虽然这个他妈的工作差了，把大的大米脱离个皮鞋啊，一滴一滴都开的建议，这个阿勇呢工作差不了，阿在修吧，是那个了，哥那个。 这个里面弄八年了，喏，你到不他妈山西来，独立山西来，独立山西来，哎，咱那地的，明明了个，个那个，俺那把那不里八个，那么一个，俺用油皮皮包的了，哎对，你那么俺用那明明也包那这个，你我说工作隔壁边他来人，他怎么他怎么的阿片，怎么他俺的阿片，这个工作他的米了，除了人家了。 不他妈咱文山里来着，俺有话谁给我告诉他的米嘞？独立山、大理山、苏州山，你给我文山里来，俺那把那不里八个，那没说了，俺有话秘密也谁给我告诉他的米嘞？他怎么他办？尾巴那办家了，哎，你不他妈咱独立山、大理山、苏州山，可是咱那里的个，不他妈咱文山来，不他妈咱那里的个，那可能一动弹，这来几天比尾巴他修来。 独立山文山来，大理山文山来，那都个，那都是文山来。哎，你说咱的，你的文山比文山比咱的那里个，那啥都个，那点那可能一动弹，这还是一点比的，微博的那修。哎，你说修你个，没说了，现在，还有那些个工作，他的米嘞，他赔了嘞。
Dijengama Mimi Shuba don't need it. We bought the Naya, Ashuga, Ayunga, Zanandiaki. Eddie Zanandia, so that Ayung Male, Dizanandia, Lisa Achenya, Domo, Doka Achenya, Domo, Nada Achenya. Eddie Achen Aya Night. Mimi, we bought the Naya, say, don't know who much even knew us or Gabi, Dinita. Eddie, you didn't look gay, man, so you know that. อายุไหนสิกกองกว่าทับพี่တော့อัตตชุณีดีมีเด้ลูกดิโลสรุปว่าเนาะโอเคนอกตะคูวิโมสยังสิทธิ์อัตตะไตตามีดีตะเกติวิโมสยังสิทธิ์ปัตตะไตตามีดีตะเกติไตตังสิกกองวิโมสยังสัญญะเป็นนิพพานะอัญญะเจโดมะลุเหมี่ยวเสียเลยอัตตะไตตามีวินเลยก็ဖြစ်เสียอิติอิโตตะเกติจิ ဒိဋ္ဌံစေကောဝိမောစေယံစံကျင်ပဲနိဗ္ဗာဏအညေအကျေတော်မှာလွတ်မြောက်စေလျက်ပတ္တသေတာမိထွက်လေကိုဖြစ်เสียအိတိဤတော်တိခတိကျင့်ဤအဲ့ဒီမှာလဲဥဒ္ဒလို့စံကျင်ပဲနိဗ္ဗာဏအစရှိတဲ့အညေအကျေတွေကနေလွတ်သွားအောင်လွတ်မြောက်စေပြီးတော့မှအသက်ရှူပါလို့ဒီလွတ်မြောက်အောင်ကျင့်ပြီးတော့အသက်ရှူပါလို့ဒီလိုဘုရားရှင်ကညွှန်ကြား အဲ့ဒီညွှန်ကြားချက်အရအမှပထမဇံကိုဝင်စားရင်ပထမဇံကနိဗ္ဗာဏဒီမှာအကုန်လုံးလွတ်နေတယ်။သံညမနိဗ္ဗာဏဒီမှာလွတ်တယ်။ဒုတိယဇံကတော့ဝိတဝိစာရကလွတ်သွားတယ်။တတိယဇံကျတော့ပိဋိကလွတ်သွားတယ်။သုတ္တဇံကျတော့ဒုက္ခဒုက္ခတွေကလွတ်သွားတယ်။အဲ့ဒီလိုလွတ်မြောက်ပြီးတော့အသက်ရှူပါလို့ဒီလိုဘုရားရှင်ကညွှန်ကြားတယ်။ဒါကသမထပိုင်း။ဝိပဿနာပိုင်းကြတဲ့အခါကျတော့အဲ့ဒီဇံတွေကိုဝင်စား
Then you have Lekana and Long Dandelezi, Dimbido, we got an Ashuka mess, so yin. Very low, we bought an Ashuka, a chain come by the Dinga, Abjin, Gilidariga, Lundi. Very low, the Dinga, Abjin. Gilida, do my Lundi, many and the other side dog, I mentioned the Mosita Abjin, Gilidama, Lum. Very low, Gilida, Roma, Lumio, see that, listen it. No more, Lumio on Jimbido. And then Suva, the Dilus Nesaka, New Jani, no? Eddie Abangara, say go, Ude Vido, we bother, Bavanagamatan, Tibiambo, Nesaka, New Jari, at the Sita Luba, another deep Hanama, Joe and Ale, Tagraga, Point Hat, no? Nadaku, Anneza Nub, Stroga, Stroga. Anneza Nuba, the Adali Dami, the Gaddy, Anneza Nuba, the Bada, the Dami, the Gaddy. We raga Nuba, the We raga Nuba, the Adali Dami, the Gaddy. We are going to body, but that they dumb he did the kitty. Nero than nobody, other they dumb he did the kitty. Nero than nobody, but that they dumb he did the kitty. But he neither can do body, other they dumb he did the kitty. But he neither can do body, but that they dumb he did the kitty. Anisa nobody, Anisa who a permanent attendant should be other they dumb he will go to see. It is the Gedi, Gi, Vale, and Lisa, the Loga, Joseph, no? Kanangabaro. Anisandi, Pensa Kanaka, Tanja. Anisa Nubadi, Kanangabado, Anisa, who, Pama, and Tata, Judy, Pivi, Ada, the Dami, Willie, Go, Pizia, it is the Gedi, Gi, Kanangabago, Anisa, Anisa, Pama, and Tata, Shubido, and then Shuzama, and then Shubo, Nisani, Piat, New Jani, no? Anisa nobody, Kananga Badogo, Anisa who upon my tata, Susi, Sule, Sidi, Pivi, Bada, Dida, me, Twelly, Go, Pisia, Idi, Ido, Dekadi, Ji, Nakulo, Nandaku, We Raga nobody, We Raga nobody, We Raga the Wago, upon my tata, Sule, Sidi, Pivi, Ada, Dida, me, Willie, Go, Pisia, Idi, Ido, Dekadi, Ji, ကလောကကြောကပြီးပြီဘာကိုဝိရာကခေါ်လဲဒီခန္ဓာ၅ပါးတို့ရဲ့အပြည့်ဘင်းကိုရှုတယ်အဲ့ဒီအပြည့်ဘင်းကိုရှုနေတဲ့အချိန်ခါမှာဒရင်ကအဖြစ်ကိလေသာတွေကလွတ်တယ်ဒရင်ကအဖြစ်ရာကကျင်းနေတယ်မဉ္ဇဉ်အခက်ရောက်ပြီဆိုလို့ရှိရင်တော့မဉ္ဇဉ်ကတော့ခုနကကိလေသာရာကတို့ရဲ့တကယ်စင်စစ်လွတ်ရဖြစ်တဲ့အစ္ဆန္ဒဝိရာကအမိရတဲ့၄ပါးကိုအာယုံယူ No?
Nyanga, benga nyan pedo, eri benga nyan di dinkara diado ye, abye bengo shuma kili darigo, benga afi, lo o, kinaima pit. Taja, dinkara diado yi bengo, dinkara diado yi benhe, daga kinya divago apama atata shule chiti piwe, ada di dami wile go piusya idi ido deka di ji yi, kilo na pihe, no? Taja, wiraga nubadi, Dinkara diado yi bene raga kinya nipango Pama antata shule shiti piwe Ada di dami wile go pisya iti ito deke di ji Wiraga nubadi dinkara diado yi bene Raga yi kinya nipango Pama antata shule shiti piwe Pada di dami tole go pisya iti ito deke di ji Dinkara diado yi bengo shure Benga wibadana paine saine Nibango, a pama atata, raga genya nibango, a pama atata, ayo unit a bangaro, menya, punyam bane, taimar, no? Na bangue hotel. Nandaku, niroda nubali, niroda the bago, a pama atata, chule chidi pibe, ada de dami wile go pisian, idi ito, dekadi, di bangale, kaniga niroda, kaya niroda, isanda niroda, niroda, namyoshi, duruve, no? Dinkara diado yi bia chin bine, niroda nubadi dinkara diado yi bia chin bine. Raga yi choya nipango apama atata shule shiti piwe, ada di dami wile go pisya iti ito deka di ji yi. Niroda nubadi dinkara diado yi bia chin bine. Raga yi choya nipango apama atata shule shiti piwe, bada di dami twele go pisya iti ito deka di ji yi. Anangava. John Joseph Brisa, the Mugba, the Vodia. Eddie Diadigo, Dinkara Dialu, Core. So Dinkara Diadu, Yachim, Bengole, Pama, and Tata, Shubido, at the Shuniva. So Dinkara Diadu, Gonya, Rangaya, Choya, Nia, Chede, Adinkada, and Nida, Nibangole. Ayo, you beat up Pama, and Tata, at the Shunizama, the dealer's name, Jar. No? Not the cook. But he neither got nobody other than the dummy did the caddy, but he neither got nobody but the dummy did the caddy. But he neither got nobody, but he neither got the bogo of a man that should be fever, other than the dummy will go busy, idi ito, the caddy, ji, pale, but he neither got the log of yoga, baby. But he zaga, but he neither got back hand and up, but he neither got no music. We bother Nanya and Kate Dringa up here, we bother Nanya got three that they go person. Nibang begule, Biedwar. Taja, Brizaga, Brizaga, Brinidaga, Bakanana, Brinidaga, Mina Muyar. Menyanga, Giridarego, the Mosida, Afin, person. Brizaga. Nibang begule, Biwin, Bakanana. Taja, Menyanga, Brizaga, Brinidaga, Bakanana, Brinidaga, Mina Muyar. Yaro Balo, Amle, Yogiga. Brizaga, Bain. Bakandana, by Nabino, a young window, or Dinkara diado, a getting bene. Dinkara diado, a choya, pit, Adinkada, a ninja, nebango, ayo, you bido, a de shuneval, pillow solute, no? Dinkara diado, a webana vanchini gay. Dinkara diado, a getting bingo, a pama, and that you bido, a de shuneva. Bumble, Dinkara diado, a getting bingo, ayo, you bido, like an eye, don't, and the lazy, dim bido. We bother now, Bowen, I come at and see you here at the Suniva. Mimi got adding a data and yet a Nibango, I owe you nine that Yogi, do the gong pick him, so ye adding a data and yet a Nibango. I owe you be dolly at the Suniva, Dilum Yasofia, at the Shugo Nisinic Lady go, then be it, no? Taja, but it neither can do bad, then Karadiado, if you can be in it. Then Karadiado yet show ya. Nibango, a permanent at the Ion beauty. Nibango, a permanent at the shooting, Pivy, at the dummy, willing go fishing, and idi ito, the caddy, ji. But he neither can do body, then got a diado, you get him been hit. Then got a diado yet, show ya. So ya, pit that, Nibango, a permanent at that. Shootly, she did Pivy. But that did a meet, twelve go fishing, and idi ito, the caddy, ji. Depends of all. Ari Baima Ro Anabana Baima
ကတုကဆစ်ချောက်ခုဂုံသွားပြီအဲ့ဒီမှာသရုပ်တာသရုပ်ကကတော့ဓမ္မနုပါဒနာနိအဖြစ်သက်စွာပြဟောနေတယ်အဲ့မှာခဏငါးပါးစုပဲဒီဓမ္မနုပါဒနာဘိုင်းမှာအကျုံးဝင်ပါတယ်ပေါင်းလိုက်တော့အစီအတောအစအလေအဆုံးအစီရဲ့အတောရဲ့အစအလေဆုံးရဲ့ညင်းအောင်ကျင့်တယ်ဒီလေးချက်ကပထမစတုကပထမစတုကကကာယနုပါဒနာသတိပ္ပဏမှာအကျုံးဝင်တယ်နော်ဒုတိယစတုကက ဝေဒနာနုပါဒနာတတိယစရုပ်ကကဓမ္မနုပါဒနာထဲမှာအကျုံးဝင်တယ်နော်အဲ့ဒီလိုအကျုံးဝင်တဲ့အပိုင်းကိုနားလည်ပြီးထားခဲ့ရင်မြတ်စွာဘုရားရှေ့ဖာဆက်ဟောတယ်ဆိုတာကိုတော့သဘောပေါက်လိမ့်မယ်နော်အေဝံဘာဝိတာခောဘေခဝေအာနာပါနတတိအေဝံဘုလိကတ္တမဘလာဟောတိမာနိတန္တာဘေခဝေခြေသားရန်တို့အေဝံဤတို့ဘာဝိတာခောဖြစ်စေအတ္တအေဝံဤတို့ဘုလိကတ္တ အကျဉ်းချိန်ဖန်များစွာပြုလို့ပေါ်များအထုတ်၍ထားအပ်သောအာနာပါနာတတိအာနာပါနာတတိသည်မဟာဖလာကြီးသောအကျိုးရင်းရှိသည်မဟာနိဒန္တာကြီးသောအကျိုးဆက်ရှိသည်ဟောသည့်ဖြစ်ပေ၏ဒီလိုဖွင့်ထားတယ်ဒီနည်းစနစ်အားဖြင့်ပေါ်ခဲ့ရင်အာနာပါနာကိုသာတေချာပေါ်ပါအကျိုးရင်းနေလည်းသိများတယ်အကျိုးဆက်တွေလည်းသိအကောင်းငယ်လို့ဒီလိုဖျားရှင်ကအမှတ်ခံထားတယ်အမှတ်ခံတာကကိုယောဂီတော်ကောင်းနေအနေနဲ့ ရှုနေတဲ့အပိုင်းကိုဟောပြီးတဲ့အပိုင်းကဘယ်အပိုင်းမှရှိသေးလဲလို့မေးတော့အပြည့်နဲ့ပဲမကူသေးဘူးနော်အနိစ္စဒုက္ခဖြစ်ပျက်ကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃တန်တင်ပြီးရှုတဲ့အပိုင်းမှာပြဏနာထားပြီးပြောရသေးတယ်ခုမြတ်စွာဘုရားကတော့ဒီစရုပ်ကလေးခုထဲမှာအပြည့်ပိုင်းအထိတော့ဟောပြီးပြီဒီတော့အပြည့်ပိုင်းအထိကိုပြီးတော့အသက်ရှုခြင်းနဲ့ဆိုလို့ရှိရင်တော့ဘာလို့ရမလဲခုနကခန္ဓာ၅ပါ
ကိုယ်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 
Male, Uba Tivine, Uba Tivine, good Sicilian Jabia Dada. Trilla V, Trina, Toyogi, Dragon, the Saint, Uyavia, Nabe, Kudwabi, no? Cana Bizoban, Saint Babi, Trojina, Toyogi, Dragon, the Saint, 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 Yodia Nandia de Gonisa Doga, Nada, Lekana, don't unless you can be or shoot like a chain comma. Sister Lilini, Cana Biso Bango, Tiny B solution, the Toyoki, Dudo Gonga, Udia Via, Nanero, Kudavi, maybe Google, maybe Yongia. I know Yongi de Abaima. But is that the mobile in Gayadigo, John Joseph? With our patient of Dinkara P, with the left Pibia, Nisa, Dinkara, and Pibia, and Nisa Satisfi, Sister Lilini, or Brisa, and Goba, but Tama Nipi, we bother. လက္ခဏာရဲ့လုံလန်တင်ပြီးတော့ပြန်ရှုကြည့်။ရန်ရှုပြီးတဲ့အချိန်ခါကျတော့မှသူယောဂီသူတော်ကောင်းကအဲ့ဒီဥဒိယဗျာညံအကျေရှုဘောကံကိုကူရတယ်။ယုတ်တတဲ့ရှုလိုက်နန္တတဲ့ရှုလိုက်ခဏပြီးဆုံးပါဆိုင်တယ်။ခဏငါးပါးနဲ့ညံရှုလဲခဏပြီးဆုံးပါဆိုင်တယ်။ဆိုင်ပြီးဆိုရင်အတိတ်ကနေဖြိုးပြီးတော့အနာကအတိရှုတော့။အတိတ်ကနေဖြိုးပြီးတော့အနာကအတိရှုတဲ့အပိတ်မှလဲ အလုံးခဏပစ္စုပန်စိုက်ပြီးဆိုရင်တော့ဥရိယဗျညံအကျေရှုပန်ကြီးကုနေနော်အဲ့တော့တချို့ဒီဒီပိုင်းမှာနည်းနည်းလေးညာတော့အားဖြင့်နားလည်နေတာကဥရိယဗျညံဒီပစ္စုပန်ကိုယ်တာအာယံယူပြီးရှုနေတဲ့ညံဖြစ်တယ်အတိတ်အနာကကိုရှုနေတဲ့ညံမျိုးမဟုတ်ဘူးဆိုပြီးဒီလိုတော့ပြောတယ်နော်အဲ့ဒီအပြောပုံကဘာကိုးကားလဲလို့မင်းရင်တော့ วินโดดิเมอัจฉกราโกโกกัตถะบะเตวินโดดิเมอัจฉกราปฐมอด้วยเอตุติยะอด้วยสัมมิณะ265มาต่อเอวันอนิสสานุปาทนาติปริภัคขะนะนิสสะติญญาดีนะปะหานีนะวินโดฏาญาณโนตัมมะตนะญาณนาตะปารังกันฑวะยันตันตัมมะตนะญาณนันตะนะปิสุปานันนันธมานะวุปริณามาตุปาทะเนปัญญาอุทยาภยานุปาทะเนญาณันติอุทยาภยานุปาทะนาโหฏัน ဒါအဓိကမရယောဂံအာရဝေတိစသဖြင့်ဖွင့်ထားတယ်။အဲဒီဇာတ်ရထဲမှာဗာလိပါဠိနဲ့ပိစ္ဆုပန္နနံဓမ္မနဝုပရိနာမနုပါဒနိပညာဥရိယဗျာနုပါဒနိဉာဏံ
ပစ္စုပန်ဖြစ်တဲ့တရားတွေရဲ့ဝိပရိနာမဟောပြပျက်စီးနေတဲ့ဝိပရိနာမတဘောကိုအဖမ်းအထက်တဲ့ရှုမှုနဲ့ဖြစ်ပေါ်နေတဲ့ဉာဏ်ပညာတွေဥရပြအနုပါဒနာဉာဏ်ခေါ်တယ်လို့ဒီလိုမတိသံမီရာမဲ့ပါဠိတော်ကြီးသာမျက်နှာတက်မှာဖွင့်ဆိုထားတယ်အဲ့ဒီဖွင့်ဆိုထားချက်ကိုဝိသုဒိမဲ့အထက်ကရာကဒုတိယတဲ့သာမျက်နှာ269မှာကောကဝိဖော်ပြထားတယ်အဲ့ဒီစကားလေးတွေကိုကြည့်ပြီးတော့ ဖြတ်စုပြီးတော့ဘာပြောလဲပိဿုပန်တရားတို့ရဲ့ဟောပြန်ပြည့်စုံနေတာကိုရှုနေတာမှာဥရိယပြညာအဲ့ဒီဥရိယပြညာရောက်မှဥပါဒနာညာအဖြစ်ဖြစ်တယ်ရှင်းပြကြတော့မှန်းကျိတ်နေတဲ့သမ္မသနာညာတာဖြစ်တယ်ဆိုပြီးဒီလိုပြောကြပြီးတော့ဝိပါဒနာအရာမှာဆွေလို့တဲ့ပိဿုပန်ဟာဘာလဲဆိုတာဒီဥရိယပြညာရဲ့အရှုကအာယုံဖြစ်တဲ့ပိဿုပန်ဆိုတာဘာဆိုတာကိုဒီနေရာမှာနည်းနည်းလေးဖတ်တော့ရှင်းဖို့လိုလာ
ဘာမီဥရိယပြန်ဒီဘောကဘာမန်အထက်တာရှုနေတဲ့ပညာဟာဥရိယပြညံဥရိယပြန်ဒီဘောကဘာမန်အထက်တာရှုနေတဲ့ညံဘေဘုံဘေဘံဘဏိလအဖြစ်ဖြစ်ပါတယ်ဒီမိကုံးလေးမိထားတယ်မိပြီးတော့ပြန်ဖြေထားတယ် ဇာတာရူပံပိစ္ဆုပ္ပန္နံတတ္တနိဗ္ဗာတိလက္ခဏာဥရိယဝုပိနာမလက္ခဏာဝေယောအနုပါဒနာညာနံ ဇာတာဝေဒနာဇာတာသင်္ခါရဇာတာသင်္ခါရဇာတာဝိညာဏံ Nibadi Zanda Winyana Biso Banandata Nibadi Lakana Uriya Wubinama Lakana Waya Nubadananyana Taka Padi Dhamira Me Bali Do Samina Ngaza Nimbalashi Pare Samina Ngaza Nimbalashi Nire Tiso Go Thakra Siya Doga Biyan Udo Dime Thakra Siya Doga Biyan Goga Biro Phobya Nijin Se No Ayyro Bhabjo Dile Zadarubam Bisopanan Dada Nipadi Lakana Udiyo Vupinama Lakana Vaya Nupadananyanam Zadarubam Chinsepchinde Yodhiyadika Bisopanan Bisopandi Tandanto Bisopam Chinde Yodhiyayi Nipadi Lakana Pichin Nipadi Lakana Dika Udiyo Udiyati Vibrinama Lakana Pogyam Piasi Dwad Vibrinama Lakana Dika Vaya Vayati Nupadana Udiyanhi Vaya Go Apama Atata You need Binyadi God, Nyana Uriya Bia Nyandi, to get the look point. Preserve you need Yodiyadi, Bisopame. And if preserve you need Yodiyaya, Shimmu, Nipadi, Lakanaga, Udiya. Obya Biazi, Dwad, Wubri Nama, Lakanaga, Waya. The Udiyane, Waya, Nagogo, Apama Atada, you need Nyanga, Uriya Bia. ညာဆိုပြီးတော့ဒီလိုဖွင့်ထားဒီတော့ဒီနေရာမှာပိဿုပန်စရာကဘာလဲစရာကိုသဘောပေါက်အောင်ရှင်းနည်းနည်းလေးဆက်မယ်အဲဒီလိုပုံစံနဲ့ဟောလိုက်တာဝေနာတိတာသင်္ခါရဝိညာဉ်ခန္ဓာ၅ပါးလုံးပုံစံဒီပဲဟောတယ်အာနသနပဒါရစ္စချေပပုံစံဒီပဲဟောတယ်ကျောင်းကျောဆက်ပိဿသမုပ္ပါသဘောတရားဒီလေပုံစံဒီပဲဟောတယ်ဟောတာနည်းနည်းလေးနမူနာထပ်ပြီးပြောမယ်ဇာတာအဝိဇ္ဇာပိဿုပန္နတတ္တနိဗ္ဗာတိလက္ခဏ
ဝိဇ္ဇာဘာနံပိဿုပ္ပန္တိသတ္တတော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 ပိဿု